对比过充沛，地马基层，格老苏到阿等 AA 里托包拉比，曼德大伊奥奇，中大帮的窟窿的，阿年个哈多阿里罗的。အခန်းနှစ်ပိတ်ထားသောအခန်းနှင့်နန့်တာနီရနက်ဦးထွန်းဖေမောင်းနှင်သောရဲချစ်ကားလေးသည်မန္တလေးနန်းမြို့ကိုပတ်၍နန်းတွင်ထဲသို့ဦးတီမောင်းနှင်လက်ဟေသည်လမ်းတစ်လျှောက်တွင်မြက်ခင်းစိမ့်စိမ့်များနှင့်တစ်ပင်ကြီးများကအရေးအာဝါသာကောင်းမွန်လာတော့လေကျွန်ုပ်၏စိတ်အာယုံကမူပျောက်ဆုံးသွားသောရွှေစည်းရန်ထံတွင်သာရှိနေ၏နန်းတွင်ပြတဲ့ရှိသို့ရောက်သောအခါဝစ်စုံပြည့်ဝတ်ထားသောပလိတ်နှစ်ယောက်ကအလေးပြုကြသည်ကျွန်ုပ်နှင့်ဦးထွန်းဖေတို့ကားပေါ်မှဆင်းလိုက်သည်နှင့်ပြတဲ့အတွင်ပန်းမှအေးစိမ့်သောလီတို့ကကျွန်ုပ်တို့ကိုစီးကြိုလိုက်၏ပြတဲ့တစ်ခုလုံးသည်တိတ်ဆိတ်လျက်ရှိပြီးတမိုင်းဝင်ပစ္စည်းများကမှန်ဗီဒီယိုများအတွင်း၌ခံညားစွာရှိနေကြသည်ဟောဒီမှာဗျာကိုမင်းတော်အဲ့ဒီမှန်တစ်တာပဲဦးထွန်းဖေကပြတဲ့ဤအလဲဘဟောတဲတဲ့ရှိကျွန်းသားအခြေခံထားသောမှန်တစ်တာတစ်ခုကိုညွှန်ပြသည်ကျွန်ုပ်သည်မှန်တစ်တာနာသို့အตาယာတိုးကပ်သွားမိ၏အထဲတွင်ရွှေစည်းတံတင်ထားခဲ့သောကတ္တိပါအနီယံခေါင်းအုံးလေးမှာအထီးကျန်းစွာကျန်ရစ်နေသည်ကျွန်ုပ်သည်မျက်မှန်ကိုတေချာပြင့်တင်သည်မှန်သားပြန်ကိုအနီးကပ်စစ်ဆေးကြည့်လိုက်၏မှန်ကတော့တလက်မှတော့မဟုတ်ဘူးပဲကိုထွန်းပေတော့ကလောက်ကတော့ဒီမှာကြည့်ပါဗျာတော့ကလည်းမူလအတိုင်းပဲကျွန်တော်တို့ရဲတွေစစ်ဆေးကြည့်ပြီးတော့တူတုံးထားတဲ့အရာလည်းမတွေ့ရဘူးဟုဦးထုံးဖေကတော့အိမ်ကိုပြရင်ဆိုသည်ကျွန်ုပ်သည်စေးတံကိုခဏထုတ်ကာမီးမညိုက်ပဲပါဇက်ထဲသို့ခဲထားလိုက်မိ၏ဤဒီမှာကျွန်ုပ်အလေးအနက်စဉ်းစားတော်မူဆိုလို့ရှိရင်လှုပ်လေရှိသောအလေးအထားပင်ကျွန်ုပ်သည်မှန်သက်တာကိုပတ်၍ကြည်နေရင်ခြေလန်းအနှဲငယ်ရက်လိုက်မိ၏ကိုထုံးဖေခမားတစ်ခုခုတတိထားမိလားဘာကိုလဲဗျာရနန့်လေဗျာဒီခန်းထဲမှာပုံမှန်ရှိနေကြဖုံနန့်တတောင်းနန့်တွေအပြင်တခြားရနန့်တစ်ခုတိုးနေတယ်နန့်သာနေရနန့်ခတ်တင်တင်လေးဗျာကျွန်ုပ်ကပြိုပြိုးဆူဆူနဲ့မှန်တက်တာဤအောက်ခြေကျွန်းသားပေါင်လေးကိုလက်ဖြင့်အตาယာစမ်းတက်လိုက်ရောဤထိုစဉ်ကျွန်ုပ်ကလက်ချောင်းများကတစုံတစ်ခုကိုထိမိသွားသည်ဖြင့်မျက်လုံးများအယောင်တောက်သွား၏တွေ့ပြီကိုထွန်းဖေဒီမှာကြည့်စမ်းကျွန်ုပ်ဒီအိတ်ကတ်ထဲမှာမှန်ပြီးလူကိုထုတ်ကာမှန်တစ်တာဤအောက်ခြေကျွန်းသားဖောင်နှင့်ခံပြင်းထိဆက်နေသောနေရာကိုကြည့်လိုက်ရော၏ထိုနေရာတွင်တာမန်မျက်လုံးဖြင့်မမြင်နိုင်တော့သောတစ်သားစစ်လေးငေါ်ထွက်နေ၏၎င်းသည်ဦးထွန်းဖေကျွန်ုပ်အိမ်ကိုယူလာခဲ့သောနန့်သာနီတစ်သားစစ်နှင့်အမျိုးအစားတူညီနေသည်ကျွန်ုပ်ကထိုတစ်သားစစ်လေးကိုအตาယာဖြီကြည့်လိုက်သောအခါဂလောက်ဆိုသောအသီးအတန်လေးထွက်ပေါ်လာပြီးမှန်တစ်တာဤအောက်ခြေကျွန်းသားပေါင်တစ်ခုလုံးသည်အနှဲငယ်ဟသွားလေတော့သည်ဟမ်ဒါကလှုပ်ရှားချက်ပေါ့လေဟုဦးထွန်းဖေကပါဇက်အဟောင်းစားနဲ့ရဲရွက်ရှာ၏ဟုတ်တယ်ဦးထွန်းဖေဒါဟာတာမန်တထိုးလက်ချက်မဟုတ်ဘူးဒီမှန်တစ်တာကိုလုတ်ကြတဲ့ကလှုပ်ရှားချက်ထဲထားတဲ့တစ်သားပညာရှင်ရဲ့လက်ချက်ပဲမှန်ကိုခွဲเสียမလို့ဘူးတော့ကိုဖြတ်เสียမလို့ဘူးဒီလှုပ်ရှားချက်ခလုတ်ကိုသိရင်အောက်ကနေနှောက်ယူလို့ရတာပဲကျွန်ုပ်ဒီဟာနေတော့အပေါက်ထဲသို့လက်နှောက်ကြည့်လိုက်ရာခန်းစားချက်တစ်ခုကြောင့်မျက်မှောင်ကျုပ်သွားမိ၏အထဲတွင်စာရွက်ခောက်လဲကတ်နေသောကြောင့်ဖြစ်သည်စာရွက်ကိုဖြန့်ကြည့်လိုက်သောအခါတုံရီသောလက်ရည်နှင့်ဤသို့ရေးသားထားသောကိုတွေ့လိုက်ရော၏ရွှေစည်းတံကိုကျွန်ုပ်ယူသွား၏သို့တော်၎င်းသည်ကျွန်ုပ်အတွက်မဟုတ်မူလပိုင်ရှင်ထံခံပို့ရန်သာလျှင်တရန်ကိုရှာခြင်းလျှင်နန့်သာနီအိမ်တို့လာခဲ့ပါနဂအနိုင်ကျွန်ုပ်ဒီစာရွက်ကိုဦးထွန်းဖေအားကမ်းပေးလိုက်ရင်ပြုံးလိုက်မိ၏ကဲအမှုကတော့စပြီကိုထွန်းဖေဒီနဂအနိုင်ဆိုတဲ့လူကတတူးလဲပြီးတော့နန့်သာနီအိမ်ဆိုတာကတော့ဘဲမှာလဲဒါကိုသိရင်စေးတံကိုပြန်ရဖို့လမ်းစာပေါ်ပြီပေါ့ဗျာဦးထွန်းဖေကစာရွက်ကိုဖတ်ရင်မျက်နှာပြတ်သွား၏နဂအနိုင်ဟုတ်လားကိုမင်းကောင်ဒါကလွန်ခဲ့တဲ့10နှစ်ကျော်ကနန်းတွင်တထိုးကြီးလို့နာမည်ကြီးခဲ့တာဗျာသူကတေသွားပြီလို့အားလုံးကထင်နေကြတာဗျာကျွန်ုပ်ဒီစေးတံကိုမီးညိုက်ပြီးမီးဝင်းညားကိုအားရပါရမှုတ်ထုတ်လိုက်၏တေချင်းရှင်ချင်းဆိုတာ
တခါတလေမှာအဖျောက်ခတ်တယ်ကိုထွန်းဖေရဲ့ကဲကျွန်တော်တို့ရေနွေးချမ်းလေးပါလေးတောက်ရင် ဒီနဂါးနိုင်ရရာဇဝင်ကိုပြန်လန်းရအောင်ဗျာ